စစ်ပေးရှောင်းတွေနဲ့တော်လိုင်းအင်အားစုတွေကိုစေကူတာပေးနေတဲ့ KNP အခြေစိုက်ဝိစာစေအဖွဲ့ဟာအရေးပေါ်ပြောင်းရွှေ့ဖို့အကူအညီတွေလိုအပ်နေပါတယ်။ပြောင်းရွှေ့ဖို့ဘာတွေလိုအပ်နေပါသလဲ။ဘလို့အကြောင်းတွေကြောင့်ပြောင်းရွှေ့ဖို့ဖြစ်လာတာလဲ။တည်င်းအပြည့်စုံကိုတော့ကိုစိုးဘွေးကတင်ဆက်ပေးထားပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကိုမကြာခဏကြုံလာရတဲ့အတွက်အခုလိုပြောင်းရွှေ့ရတာဖြစ်တယ်လို့ဝိစာစေအဖွဲ့ကတာဝန်ခံတယောက်ကအခုလိုပြောပါတယ်။အဓိကကတော့ကျွန်တော်တို့အဲ့ဒီလေကြောင်းပေါ့လေပေါ့လေနဲ့ဘုံကျဲတာတို့လေပေါ့နေပစ်တာတို့အဲ့ဒါတွေကျွန်တော်တို့ကအောက်သားရင်လို့ပေါ့နော်ခဏခဏလေးစီအဖွဲ့ကြီးကတိထန်နေရဆိုတော့ကျွန်တော်တို့အဲရှောင်းတဲ့နေရာလေးပေါ့ညီမဲ့နေရာလေးတူတူတမဲလေးထားရင်လို့ပါဘုံဖို့ကြီးမျိုးရောနော်ဝိဇာစေအဖွဲ့ဟာဇူလိုင်လဝက်လောက်တည်းကလေကြောင်းတိုက်ခိုက်မှုတွေကိုကြုံနေရပြီမဲ့လေလက်တလောအချိန်နေရငွေကြေးအဆင်မပြေသေးတဲ့အတွက်ပြောင်းရွှေ့ဖို့ခက်ခဲနေတယ်လို့ဆိုပါတယ်စေအဖွဲ့အနေနဲ့တခြားပြည်နယ်နဲ့တိုင်းဒေသတွေဘက်ကိုပြောင်းရွှေ့သွားမှာမဟုတ်ပဲကရင်ပြည်နယ်အတွင်းကပို့ပြီးလုံခြုံစစ်ချရတဲ့နေရာတစ်နေရာကိုပြောင်းရွှေ့ဖို့စီစဉ်ထားတယ်လို့အဖွဲ့ရဲ့တာဝန်ခံကဆက်ပြောပါတယ်အခုကျတော့ကျွန်တော်တို့ကအဲဒီလုံခြုံတဲ့နေရာပေါ့အဲဒီတောင်ကြားလေးဖြစ်ဖြစ်တော့အဲဒီငယ်ဒီငယ်ခလန်လန်းနေရာလေးမှာကျွန်တော်တို့အခြေတစ်ခုစောင့်မယ်စောင့်ပြီးလို့ရှိရင်ဘုံကိုချင်းလေးစောင့်မယ်အဲဒါခံမဲ့ကုန်ရစေပေါ့နော်ကျွန်တော်တို့ကသိ50အထက်အဲ့လိုကုန်မယ်လို့ပြောထားတယ်ဗျာဟုတ်ပြောင်းရွှေ့စေသိန်း50ကျော်ကုန်ကြမယ်လို့လဲဆိုပါတယ်။ဝိဇာဖွဲ့ဟာပြီးခဲ့တဲ့မေလတောင်စလုံးတိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်ကတည်းကပထမအကြိမ်စကန်ပြောင်းရွှေ့ခဲ့ရဖူးပြီးအခုဇူလိုင်လထဲမှာလည်းအခြေစိုက်ကြီးရွာရဲ့လုံခြုံရေးအတွက်ဒုတိယအကြိမ်ပြောင်းရွှေ့ဖို့စီစဉ်နေတယ်လို့မိဖက်အဖွဲ့အစည်းဖြစ်တဲ့ Granny Sporting KNST တာဝန်ရှိသူတယောက်ကပြောပါဗျာ။သူတို့ဒီဟွာကဘယ်လိုလဲရွာလက်မခံတော့ဘူးနော်အရင်ကရွာရှိရဲ့ဘယ်လိုလဲခြေလက်စီခံတခုမှသူတို့နေရအဲ့မရွာလက်မခံတော့တဲ့တူတူတခြားနေရာကြောင်းရတာအလိုပါအခုနကအခုပြောတယ်လို့ပေါ့နော်သူတို့ဒီရွာကလည်းနည်းနည်းကြောက်ကြရပေါ့နော်ဒီစစ်တီးဒီဖော်ရရှင်ဒီလိုဖြစ်မယ်ဆိုတော့အယူပုံစံလေးကြောင်းမလို့ပေါ့နော်ဝိဇာစေအဖွဲ့မှာလှုပ်သက်ဆန်နေရှိတဲ့ CDM ခွဲစိတ်ဆရာဝန်တူ CDM တူနာပြုတ်တူနောက်ဆုံးနေ့ပြီးထားတဲ့တူနာပြုတ်ဆရာမနှစ်ဦး CDM ပြုတ်လုထားတဲ့ဆေးချောင်းသားတူတူနာပြုတ်ချောင်းသားတူနဲ့အင်ဂျင်နီယာတူစစုပေါင်း9ဦးနဲ့ဖွဲ့စည်းထားပြီးကရင်ပြည်နယ်အတွင်းကစင့်ပေးရှောင်းတွေနဲ့တော်လန်ရေးအဖွဲ့အစည်းတွေကိုလက်လက်စေကူတာပေးနေတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။